ကျွန်တော်ဒီကနေ့အချင်းမပြလို့ပေးတဲ့ဘွဲရဆိုရင်တော့ Gatsby ရဲ့ Brand Ambassador ဖြစ်တဲ့တရုတ်ဆောင်အစိုးရဆန်းဆန်းခန်းလိုင်ရနေပြီးရိုက်ကူးထားတဲ့ Gatsby ရဲ့ Commercial အသစ်မိတ်ဆက်တဲ့ဘွဲခန္ဓာအစီအစဉ်လုပ်နေဖြစ်ပါလေဗျာ Gatsby ရလူငယ်လူရည်တွေကြားမှာနောက်ဆုံးပေါ် Styling တွေကိုအမြဲအကြံပေးနိုင်တဲ့ Hair Style Brand တစ်ခုလည်းဖြစ်ပါလေဗျာကျွန်တော်က Gatsby ရဲ့ Brand Ambassador အနေနဲ့ဆောင်ရွက်နေတာနည်းနည်းရှိပါပြီဒီနည်းနည်းအတွင်းမှာကျွန်တော်တို့ဓာတ်ပုံကြော်ညာတွေရိုက်ကူးဖြစ်တဲ့တခြားဆောင်ရွက်မှုတွေလည်းရှိပါတယ်။ Gatsby ကနေပြီးတော့ကျွန်တော်ရဲ့အမှုပညာလှူရှားမှုတွေကိုပံ့ပိုးပေးတာ sponsor ပေးတာတွေလည်းရှိခဲ့ပါတယ်။အခုဒီနှစ်မှာတော့ကျွန်တော်တို့ဒီ director မင်းတမမဦးဆောင်ပြီးတော့ကျွန်တော်တို့ video commercial ရိုက်ကူးဖြစ်ပါတယ်။ကျွန်တော်ရက်နှစ်ရက်နဲ့နှစ်ညတိတိရိုက်ကူးခဲ့ရတာလည်းဖြစ်ပါတယ်ခင်ဗျာ။ကောင်းလေးစီကြော်ညာဆိုတော့ခင်ဗျာကျွန်တော်တို့ start လုပ်တဲ့အချိန်မှာဒီခေါင်းလေးစီတစ်ခုနဲ့ style လုပ်ထားပြီးတော့ဇပင်ကမာသွားတဲ့အခါဒီလိမ့်ထားပြီးသားဖြစ်တဲ့အချိန်မှာနောက် style တစ်ခုထပ်ပြောင်းလို့မရဘူး။မရတဲ့အတွက်ကျွန်တော်ကြော်ညာရိုက်ကွင်းမှာတစ်ချိန်လုံးခေါင်းလျှော်နေရပါတယ်။အဲ့ဒါတကယ်ကိုအမှတ်ပြပါပဲ။ဘယ်ကြော်ညာရိုက်ကွင်းမှာမှအိမ်ကနေထွက်လာပြီးရင်နောက်တစ်ခေါက်ခေါင်းပြန်လျှော်ရဲဆိုတာမရှိဘူး။ဒါကတော့ကျွန်တော်ကြော်ညာကဒါရိုက်လိုက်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 ဆိုတော့အချိန်မောင်းများစွာခေါင်းလျှော်ရတယ်။စတူဒီယိုမှာရိုက်တဲ့အချိန်မှာဆိုရင်ခေါင်းလျှော်စင်ပါထားပြီးတော့ခေါင်းလျှော်ရတယ်ဆိုတော့အေးလဲအေးတယ်ပင်လဲပင်ပန်းတယ်ပို့ပြီးအမှတ်တရတော့ကျွန်တော်တို့နောက်ဆုံးရိုက်တဲ့နေရာဆိုရင် Junction City ကရုပ်ရှင်ယုံမှာရိုက်တယ်ည12:00တနင်္ဂနွေ2နာရီဖြစ်နေတဲ့အတွက်အဲ့အချိန်မှာခေါင်းလျှော်ဖို့ကကျွန်တော်အဲ့ Junction City ရုပ်ရှင်ယုံရဲ့ဟို washroom မှာပွားပြီးတော့ခေါင်းလျှော်ခဲ့ရတယ်ဒါလည်းအမှတ်တရပါပဲဒီကြော်ညာမှာမင်းသက်ငါ director အနေနဲ့ဦးဆောင်ပြီးတော့ဒါဟိုဦးစင်ရောမမကကြတော့ဒါသူဟိုဟာ producer အနေနဲ့သူကဦးဆောင်တယ်အဲ့တော့ဒီကျွန်တော်အားဖတ်နှစ်ယောက်လုံးနဲ့ညှိရပါတယ်ခင်ဗျာ celebrity တယောက်အနေနဲ့မဟုတ်ပါဘူးလူတိုင်းအတွက်ဇပင်ကအရေးကြီးပါတယ်ဇပင်ပုံစံဟာဇပင်ကလူတယောက်ရဲ့ဒုတိယမျက်နှာဖြစ်ပါတယ်ဇပင်ပုံစံပြောင်းလိုက်ရင်လူတယောက်ကပြောင်းလဲသွားပါတယ်ကျွန်တော်ရုပ်ရှင်ရိုက်တဲ့အချိန်မှာဒါလူမမပုံဖြစ်နေတယ်ဒါမှမဟုတ်ရင်လည်းဒါဟိုစိတ်သက်သာနေတဲ့လူပုံစံဖြစ်ချင်တယ်ဆိုရင်မိတ်ကပ်ကြီးပဲပြောင်းလို့မရပါဘူးသဖင်ဟိုပါပြောင်းလဲပါတယ်အဲ့လိုပဲလူကလန်းဆန်းနေတယ်တက်ကြွနေတယ်တားနာနေတယ်ဆိုရင်လည်းမိတ်ကပ်ကြီးပဲပြောင်းလို့မရဘူးသဖင်ဟိုပါပြောင်းလဲပါတယ်ဒါကြောင့်သဖင်ပုံစံဟာလူတိုင်းအတွက်အရေးကြီးတယ်ကိုနဲ့ကိုမျက်နာနဲ့ကိုရဲ့ lifestyle နဲ့ကိုက်ညီတဲ့သဖင်ပုံစံထားဖို့ဆိုတာလည်းအရေးကြီးပါတယ်ဒီကြော်ညာကိုဒါ lifestyle ၄မျိုးနဲ့ဒီproduct လေးမျိုးကိုကိုစားပြုပြီးတော့ရိုက်ကူးထားတာပါအဓိကအဖြစ်ကျွန်တော်ရဲ့တကယ်အပြင်မှာနေထိုင်တဲ့ကျွန်တော်ရဲ့ဒီဟို career ကြီးဖြစ်တဲ့အစိုးရရုပ်ရှင်တရုတ်ဆောင်ဒီနှစ်ခုလည်းယူထားတယ်ပြီးတော့ကျွန်တော်ဝါသနာပါတဲ့စာရေးသူတယောက်အနေနဲ့လည်းယူထားပြီးတော့နောက်ဆုံးဒါစီးပွားရေးသမားတယောက်ပုံစံနဲ့အနေနဲ့ပါယူထားပါတယ်ဟုတ်ကဲ့ဒါလေးပါဟုတ်ကဲ့ပေါ့ပါဗျာစီးပွားရေးတော့ရပါပြီဒါကတော့မီဒီယာလေးအခြေအနေပါ